Okay ဒီခန်းလေးမှာတော့ smoke simulation ပေါ့နော်မီးတောက်တွေမီးခိုးတွေထွက်တာလေးကိုပြပါမယ်ဒီနေရာမှာကမိမိစ run ပေါ့နော် run များရင်များသလိုပိုကောင်းတယ်ဗျ run နဲ့ရင်အလုပ်လုပ်ရတာတိတ်အဆင်မပြေဘူးကျွန်တော်လဲ run 16 kg လောက်နဲ့ပဲဆိုတော့သူကတန်းပြီးတော့အရွှေပြောင်းတွေကိုတန်းအလုံးမလုံးနိုင်ဘူးပေါ့နော် bait တွေပါတွေလုတ်ပြီးမှကြည့်လို့ရတယ်ပေါ့အဲ့ဒီအတွက်နည်းနည်းတော့ကြာမယ်ပေါ့နော်အဲ့ဒီတော့ကျွန်တော်တို့ဒီပထမဦးဆုံးအနေနဲ့ကင်မရာနဲ့ light ကိုဖြတ်လိုက်မယ်ဖြတ်ပြီးတော့ကျွန်တော်တို့ဒီကောင်လေးကိုကျွန်တော်တို့ S နဲ့နည်းနည်းကြီးလိုက်မယ်ပေါ့နော်ဒီကောင်က domain အနေနဲ့ထားမှာပေါ့သူကဒီမီခိုးကဘယ်ပတ်ဝန်းကျင်ထိကျွန်တော်တို့ဒီပေါ့နော်ထွက်မလဲဆိုတာသတ်မှတ်ပေးရတယ်ပေါ့နော်သူကဝါဆိုပြီးတော့အကုန်လုံးတော့သူကထွက်နေမှာမဟုတ်မီခိုးထွက်တဲ့နေရာရဲ့မီခိုးဘယ်ပတ်ဝန်းကျင်ထိထွက်မှာရဲ့ဆိုတာကိုရွေးပေးဖို့အတွက်ဒီ domain လေးကအရေးကြီးတယ်ပေါ့နော်အဲ့တော့ဒီ domain လေးကိုကျွန်တော်တို့ဒီအပေါ်တင်လိုက်မယ်ပေါ့တင်လိုက်မယ်ပြီးတော့ကျွန်တော်သူ့ကို domain ထားမှာဖြစ်တဲ့အတွက်ဒီ physics ထဲကိုဝင်ပြီးတော့ fluid ဆိုတာကိုထားမယ်ပေါ့နော် fluid ဆိုတာကိုထားပြီးတော့ကျွန်တော် domain ဆိုတာကိုရွေးပြရမယ်ဒါဆိုရင်ကျွန်တော်တို့ဒါ domain လေးရပြီပေါ့နော် domain မှာချိန်စရာတွေရှိတယ်ပေါ့ဒီမှာဟိုဟာတွေ time scale တွေပါတယ်အများကြီးချိန်စရာရှိတယ်ပေါ့ဒီထဲမှာကျွန်တော် resolution ကအဓိကပေါ့နော်32ပေါ့တကယ်လို့မိမိဆက်ကကိုကချိန်လိုက်တယ်တန်းပြီးအလုံးမလုပ်ဘူးဆိုဒီ resolution လေးကိုအပြောင်းလဲလေးလုပ်ပေးရမယ်ပေါ့နော်အဲ့ဒါလေးတစ်ခုပါပဲ shift a match ကျွန်တော်တို့ပြီးရင် monkey လေးထည့်လိုက်မယ်ပေါ့နော် s လေးနဲ့သေးလိုက်မယ် r နဲ့ကျွန်တော်နည်းနည်းကြီးလိုက်မယ်မီးတောက်ကြီးကျင်တော့ဒီကောင်ကိုအကြီးထားပေါ့နော်မီးတောက်လေးသေးကျင်ဒီကောင်ကိုသေးသေးလေးထားဒါပါပဲအဲ့တော့ဒီလောက်လေးပဲကျွန်တော်တို့မီးတောက်လေးကိုထားမယ်မီးတောက်လေးကကျွန်တော်တို့ဒီပြကြီးမထွက်ချင်ဘူးတက်လေးပဲကျွန်တော်ထည့်ချင်ထွက်ချင်တဲ့အတွက်ဒီကောင်မှလဲတော့ G Z နဲ့ပဲနည်းနည်းလေးထားလိုက်မယ်ပေါ့โอเคဒါဆိုရင်ဒီကောင်လေးကမီးတောက်ထွက်မှာပေါ့နော်ထွက်မှာဖြစ်တဲ့ဒီကောင်ကို fluid ထည့်မယ်ပြီးရင် flow ဆိုတာကိုရွေးပေးရမယ်ပေါ့နော် flow ဆိုတာမီးတောက်လေးထွက်မယ်ဆိုပြီးတော့ smoke တင်လာဆိုတော့ပထမဆုံး smoke နဲ့ဆမ်းမယ်ပေါ့နော် play ကြည့်အောင်ဒီကောင်က domain ဒီကောင်က flow smoke ပေါ့နော်ရပြီ play ကြည့်အောင်တန်းအလုံးမလုပ်ဘူးဗျာနော်အဲ့တော့ file နဲ့ယူတောင်းပြီးထပ်လုပ်ကြည့် general don't say ကျွန်တော်တို့ကင်မရာကိုဖြတ်လိုက်မယ်ဒီကောင်ကို S နဲ့ကြီးမယ် Z ကလေးနဲ့အထက်ကိုနည်းနည်းကြီးမယ်ပေါ့နော် GZ နဲ့ကျွန်တော်တို့ထားလိုက်မယ်ပြီးရင်ဒီကောင်ကို setting ထဲမှာဒီ fluid setting ထဲမှာ domain ဆိုပြီးနာမည်ပြောင်းလိုက်မယ်ပြီးရင် shift a mat ကျွန်တော်တို့ဒီကျူလေးပဲထည့်လိုက်မယ်ပေါ့နော် S လေးကျူလေးထည့်လဲရတယ်မြောင်မန်းကြီးလေးဘာထည့်တယ်ရတယ်ပေါ့နော်ထည့်မယ်ထည့်ပြီးတော့ဒီကောင်လေးကမီးတောက်မှာဖြစ်တဲ့အတွက် fluid flow smoke ပေါ့နော် geometry မှာ inflow ထားရမှာစောနာတော့ကျွန်တော်မေ့သွားတာပေါ့နော် geometry မှာ inflow ထားရမယ် play ကြည့်မယ်ဒါဆိုရင်ကျွန်တော်တို့ဒီမှာ smoke လေးတွေထွက်နေပြီပေါ့နော်မီးခိုးလေးတွေထွက်နေဟုတ်ပြီမီးခိုးမထွက်ချင်ဘူးကျွန်တော်တို့မီးတောက်ပေါ့နော်ဒီ smoke ကိုကျွန်တော်တို့ဖမ်းရပဲထွက်ချင်တယ်ဆိုရင်ဖမ်းရကိုတောက်ပြီးတော့ play ကြည့်မယ်တန်းအလုံးမဖြစ်ဘူးအလုံးမဖြစ်ရင်ကျွန်တော်တို့ဒီ domain ကို resolution ကို60လေးပြန်ထားကြည့်မယ်ပေါ့နော်60လေးထားတယ်ဆိုတာခဏလေးပြောင်းကြည့်တာပြီးရင်ကျွန်တော်တို့32ကိုပြန်ပြောင်းမယ်ဒါဆိုရင်ဖိုင်းရလေးပေါ့နော်မီးတောက်လေးရတယ် run တော်တော်ရုံးရတယ်ပေါ့နော်ဒါကမီးတောက်လေးပြီးတော့ကျွန်တော်တို့ဒီမီးတောက်လေးကကျွန်တော်တို့ဒီပေါ့နော်မီးခိုးလေးပါထွက်ခြင်းမီးခိုးနဲ့မီးတောက်ဆိုရင်ကျွန်တော်ဒီရုပ်တုံးလေးကိုတောက် fire and smoke ဆိုပြီးရွေးလိုက်ပေါ့နော်ပြီးရင်ဒီကောင်ကို32ပြန်ရွေးပေးလိုက်ဒါမှသူကပြောင်းသွားမှာမဟုတ်လို့ရှင်ကျွန်တော်တို့ run မနိုင်တာနဲ့နေရောလုံးဖြစ်မှာမဟုတ်ဘူးပေါ့နော်ဒါဒီ run ကြောင့်သာဒီမီးတောက်တွေကတိတ်မလှဘူးဖြစ်နေတာပေါ့နော်တကယ်တမ်းဆိုမီးတောက်လေးတွေကလှနေရမှာပေါ့နော်လှနေရမှာအဲ့တော့ကျွန်တော်တို့ကဒီပေါ့နော်မီးခိုးတွေမီးတောက်တွေကိုကျွန်တော်တို့နည်းနည်းလေးကောင်းကောင်းလေးမြင်ရင်တော့ကျွန်တော် lighting လေးနည်းနည်းထည့်လိုက်မယ် light မှာ sun light ကလေးထည့်လိုက်မယ် GZR လေးနဲ့ကျွန်တော်ဒီဘက်ကိုထိုးပေးလိုက်မယ်ပေါ့နော် render view မှာကြည့်ပေါ့ render view မှာကျွန်တော်တို့ EB ပဲပေါ့နော်
ဘာမှမပေါ်သေးတာကကျွန်တော်တို့ဒီကောက်အတွက် material ချိတ်ပြီးမှပေါ်မှာဒီ solid view မှာပဲကြည့်မယ်ပေါ့နော် solid view မှာပဲကြည့်မယ်ပလေးကြည့်မယ်ဟုတ်ပြီမီးတောက်လည်းရပြီကျွန်တော်တို့မီးခိုးလည်းရပြီဆိုတော့ကျွန်တော်တို့ဒီမီးခိုးrun ကြောင့်ဖြစ်နေတော်တော်ဆိုးတယ် run ထပ်မြင်အောင်ပါပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီနောက်ထပ်တစ်ခုထပ်ပြမှာကကျွန်တော်တို့ဒီမှာပလေးလိုက်တဲ့အချိန်မှာဥပမာဒီနားလေးမှာပစ္စည်းတစ်ခုခံထားမယ်ပေါ့နော်ပစ္စည်းတစ်ခုခံထားရင်အဲ့ပစ္စည်းတစ်ခုကိုကျွန်တော်တို့ကဥပမာပေါ့နော် shape a match တဲကကျွန်တော်တို့ဒီကျူဟိုပါပေါ့နော်ကျူလေးထည့်လိုက်မယ် sz နဲ့သေးလိုက်မယ် sy နဲ့လည်းနည်းနည်းကြီးလိုက်မယ်ပေါ့နော်ပြီးရင် gz နဲ့ဒီကောင်လေးကိုဒီပေါ်တင်ထားမယ်ပေါ့နော် sy နဲ့ sh နဲ့နည်းနည်းလေးကြီးလိုက် gz ပေါ့နော်အဲဒီကောင်လေးကိုကျွန်တော်တို့ကဒီကောင်မှာတွားပြီးတော့ပေါ့နော်ဒီကောင်ကိုထိတဲ့အချိန်မှာဒီကောင်လေးကိုအုပ်ပြီးမသွားခြင်းဘူးပေါ့နော်အခုပလေးကြည့်မယ်ဆိုရင်ဒီကောင်လေးကဘာအဖက်မှမထည့်ထားသေးတဲ့အတွက်ကျွန်တော်တို့ကဒီမီးခိုးထဲမှာပဲရောက်နေတယ်ပေါ့နော်မီးခိုးလေးကဒီအောက်ကိုဥပမာမီးဖို့ဆိုလို့ရှိရင်ကျွန်တော်တို့ကဒီအောက်ကကောင်လေးကိုခံပြီးမှအပြင်ဘက်ကိုထွက်သွားမှာပေါ့နော်ဒီအောက်ပြင်ကိုရိုက်ပြီးမှအပြင်ဘက်ကိုထွက်သွားမှာအဲ့ဒီအတွက်သူ့ကိုကျွန်တော်တို့ကဟိုလေးထည့်ပေးလို့ရတယ်အဲ့ဒီ program မှာသူ့ကိုအဖတ်တာဆိုပြီးရွေးပြီးတော့ collusion ဆိုထားခဲ့လိုက်ပေါ့နော်ဒါဆို play ကြည့်မယ်အလုပ်ဖြစ်မဖြစ်တန်းတော့ဖြစ်မှာမဟုတ်တော့ဘူးဟုတ်ပါတန်းမဖြစ်ဘူးပေါ့နော်အဲ့ဒါသူ့ကိုထိပြီးတော့ဘေးကိုကားသွားမှာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီကောင် resolution ချိန်ကြည့်ရင်ရော64 play ကြည့်မယ် resolution ချိန်တို့မှမရဘူးဆိုရင်ကျွန်တော်တို့က bake လုပ်ပေးရမှာပေါ့နော်ရတယ်ပေါ့နော်ဒီမှာသူ့ကောင်လေးကိုအပြင်ဘက်ကိုတိုက်ပြီးမှဘေးကိုကားထွက်သွားတယ်ပေါ့နော်ပြီးမှဘေးကနေပြီးတော့လာတယ်ဒါမျိုးလေးတွေပေါ့အဲ့ဆိုရင်ကျွန်တော်တို့ဒီကောင်လေးကိုကျွန်တော် runner view မှာမြင်အောင်အလုပ်လုပ်မယ်ပေါ့နော် runner view မှာမြင်အောင်အလုပ်လုပ်မယ်ဆိုတော့ကျွန်တော်တို့ကဒီ runner view ထဲကိုဝင်မယ်ပေါ့နော် runner view ထဲကိုဝင်မယ်ဝင်ပြီးတော့ကျွန်တော်တို့ဒီ shading ထဲကိုသွားမယ်ပေါ့နော် shading ထဲကိုသွားမယ်ပထမဦးဆုံးဒီကောက်မှာကကျွန်တော်တို့ဒီ principal bsd ရဖြစ်နေတာပေါ့နော်အဲ့ကောင်လေးကိုဖြတ်လိုက်မယ်ဖြတ်ပြီးတော့ shape a shader တဲကကျွန်တော်တို့က principal volume ဆိုတာလေးကိုထည့်ရမယ်ပေါ့နော် volume နဲ့ချိန်လိုက်မယ်ဒါဆိုမီးခိုးလေးတွေထွက်လာပြီပေါ့နော်ပလေးကြည့်အောင်ပလေးဖို့အတွက်ကျွန်တော်တို့ timeline မရှိတော့ကျွန်တော်တို့ဒီကောင်လေးကိုဆွဲချပြီးတော့ဒီမှာကျွန်တော်တို့ timeline ဆိုတာလေးကိုရွေးလိုက်ပေါ့နော်ပလေးကြည့်မယ်မီးခိုးပဲပါတယ်ပေါ့နော်မီးတောက်မပါသေးဒါ EB မှာမြင်အောင်ပဲကျွန်တော်တို့ကပြနေ circle runner မှာဆိုရင်တော့တစ်ခါတည်းပါလောက်တယ်circle မှာဆိုလည်းမပါဘူးเนาะ circle မှာ GPU compute လုပ်ထားလိုက်ပြီးရင် EB မှာပဲအဲ့ဒီမှာကျွန်တော်တို့ဒီမီးခိုးတွေများခြင်းရင် density ကို6လောက်ထားလိုက်ပေါ့ဒါဆိုမီးခိုးတွေအများကြီးပေါ့เนาะပလေးကြည့်မယ်โอเคကျွန်တော်တို့မီးတောက်မြင်အောင်လုပ်မယ်ပေါ့သူ့မှာမီးတောက်လေးက auto ပါတယ်မီးတောက်လေးပေါ်ဖို့အတွက်ဆိုရင်ဒီမှာ black body industry ဆိုတာလေးကိုအကုန်လုံးအမှန်ချစ်ရွှေ့ပေးလိုက်ပေါ့နော်ဒါဆိုရင်မီးတောက်လေးဖြစ်သွားပြီပလေးကြည့်မယ်မီးတောက်လေးကကျွန်တော်တို့ circle runner မှာကြည့်ရင်ရောဒါဝါကာလာမှာပေါ့နော် shape a match ကျွန်တော်တို့ plane လေးထည့်လိုက်မယ် sh နဲ့ကြီးလိုက်မယ်ပေါ့နော်ပြီးရင်ဒီကောင်လေးကိုဒီကောင်လေးရဲ့ material ကကျွန်တော်တို့နည်းနည်းပါးလေးထားကြည့်မယ်ဒီလောက်ဆိုရပြီပေါ့နော်မီးတောက်လေးမြင်မီးတောက်ရဲ့အယောင်ပေါ့နော်မီးတောက်ရဲ့အယောင်ကိုမြင်နေတယ်ကျွန်တော်ဒါအခုက circle runner မှာလာကြည့်ကြည့်မယ်ဟုတ်တယ် circle runner မှာ wall gravity ကို strength ကိုကျွန်တော်နေလဲသုံးထားတယ်ပေါ့နော်နေကိုလဲဖြောက်လိုက်
ဒါဆိုရင်ကျွန်တော်လင်းနေတာ runner mode ထဲကိုဝင်မယ်မီတောက်ကလေးဒီမှာမြင်နေရပြီပေါ့နော် watch run လေးနည်းနည်းတင်လိုက်မယ် EB မှာဆိုရင်တော့မီတောက်ကမြင်ရမှာမဟုတ် setting ထဲမှာ EB သွားကြည့်မယ်EB မှာဆိုရင်တော့ကျွန်တော်တို့ light ကတကယ် light အစစ်မဟုတ်ဘူးပေါ့နော် circle မှာဆိုရင်တော့ဒီမှာအောက်မှာကျွန်တော်တို့မီတောက်ကလေးဘေးတိုက်အလင်းရောင်လေးတောင်ပေါ်နေသေးရပေါ့နော် EB မှာဆိုရင်ဘလုံးကိုထည့်ရင်ရောမပေါ်ဘူးเนาะโอเคကျွန်တော်တို့ဒီအားလုံးကိုကျွန်တော်တို့ဒီမှာလုတ်ပြီးပြီဆိုလို့ရှိရင်မြင်ရပြီပေါ့เนาะဒီဝါကာလာလေးကိုပြန်တင်လိုက်အောင်မယ်ဝါကာလာထဲသူစမုတ်ဆိုတော့ကျွန်တော်တို့ lighting လေးကို light မှာ sunlight ကလေးထားမယ်ပေါ့เนาะပလေးကြည့်မယ်ဒီကောင်လေးဖြတ်ပလိုက်တော့နောက်ကစမုံမမြင်ရတော့ဘူးเนาะโอเคအားလုံးကိုကျွန်တော်တို့ဒီမှာအကုန်လုံးမီးလေးတွေပေါ်လာပြီစမုတ်တွေလည်းပေါ်လာပြီဆိုရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ဒီပို့ပြီးတော့ကျွန်တော်တို့တွတ်သွားအောင်ပေါ့နော်တွတ်သွားအောင်ကျွန်တော်တို့ကဒီ shading ထဲမှာပဲလုပ်လို့ရပါတယ်ဒီကောင်လေးကို domain ကိုတောက်ပြီးတော့ကျွန်တော်တို့ဒီ simulation ထဲကိုဝင်ဒီမှာအားလုံးက red play ဖြစ်နေတယ်ပေါ့နော် red play မှာ on နှိပ်လိုက်ပေါ့ဒီ cache ထဲက red play မှာ on နှိပ်ပြီးတော့ bake all ဆိုပြီးရွေးပေးလိုက်ခဏစောင့်ရမယ်ပေါ့နော်သူက bake လုပ်နေတာဒီခန်းလေးက run ကောင်းလို့ရှင်ပို့ပြီးတော့မီးတောက်တွေကပို့ပြီးပြင်းတယ်ပေါ့နော် run လဲလို့ရှင်တော့မီးတောက်တွေကအဲ့လိုပဲလောက်ရတာခက်ခဲကြာတယ်ပေါ့ဟုတ်ပြီကျွန်တော်တို့ပလေးကြည့်အောင်ဘိတ်လုပ်ပြီးသားပလေးတယ်ဟိုကောင်လေးကိုတိုက်ပြီးတော့ဘေးလေးတွေကားသွားတယ်ပေါ့နော်โอเคဒါဆိုရင်နောက်ခန်းလေးမှာလည်းကျွန်တော်တို့ simulation နဲ့ရပဲ physics ထဲရပဲပြမယ်ပေါ့နော်ဒီကောင်လေးကတော့ဒီလောက်ပဲတော်တော့မယ်နည်းနည်း run ကောင်းမှဆိုတော့เนาะ run သိမ့်မသုံးတဲ့ simulation ဆိုရင်တော့ကြဲကြဲပြန့်ပြန့်ပို့ရှင်းပြလို့ကောင်းတယ်ပေါ့โอเคပါ